ရားလောင်းတော်ကိုဖွားမြင်တဲ့အခါမှာပရိသတ်ကြီးမတ်တရလျက်ဖွားတော်မူတယ်တဲ့အဲ့ဒီဖွားတော်မူလိုက်တဲ့နဲ့တပြိုင်နက်တည်းဘုရားအလောင်းတော်နဲ့တနေ့တည်းတစ်ချိန်နဲ့တပြိုင်တည်းဖွားတာဖွားဘက်တော်ပေါင်းဘယ်လောက်ရှိတော့ဆို18ကလေးတဲ့ဖွားဘက်တော်ပေါင်းဘယ်လောက်ရှိ18ကလေးတော့ဖွားဘက်တော်တွေကတနေ့တည်းတစ်ချိန်နဲ့တပြိုင်တည်းမှာအကုန်လုံးကေတုမတိနေပြီးတော်ကြီးမှာဖွားမြင်တော်မူကြတယ်တဲ့ဖွားပြီးချင်းအရိမတေယဘုရားအလောင်းဟာခြေလှမ်း9လမ်းလှမ်းလိုက်မယ်အဲ့ဒီခြေလှမ်းတိုင်းတော့အောက်မှာလည်းပဲဘုရုံမကြာပွင့်ကြီးတွေကအောက်ကနေထွက်ခံပြီးတော့နောက်ဆုံးကြာပွင့်ထိတ်9ခုမြောက်ကြာပွင့်ထိတ်ကိုရောက်တဲ့အခါမှာခြေစုံရပ်ပြီးတော့ဟောဒီအရိမတေယဘုရားအလောင်းမင်းသားဟာစကားကြီး3ခုနဲ့မွေးကားသားကလေးစကားပြောတယ်ဆိုတာအလွန်ကိုရှားပါတယ်အလောင်းတော်များမို့လို့ပြောတာပါနမတေစကားကဘာပြောတော့ဆိုလို့ရှိရင်ဒီဘဝဒီကငါအဖို့နောက်ဆုံးဘဝဒီနောက်ထပ်ငါဘဝတဖန်ပြန်မရတော့ဘူးဒီဘဝဟာနောက်ဆုံးဘဝပဲနမနေစကားကဘာပြောတယ်လဲနောက်ထပ်ဘဝဆိုတာမရှိတော့ပါဘူးနံပါတ်3အသဘောတရားတွေကင်းနေဖြစ်၍ငြိမ်အေးပေလိမ့်မယ်လို့စကား3ခုအဲ့ဒီ3ခုသောစကားကိုဘုရားအလောင်းတော်ဟာအရ4မျက်နှာကိုကြည့်ပြီးတော့မွေးခြင်းလမ်းလျှောက်တယ်အဲ့ဒီစကား3ခုကိုမိန်တော်မူတယ်အဲ့ဒီဘုရားအလောင်းတော်လေးကိုနာမည်ပေးတဲ့အခါကျတော့အဇိတမင်းသားတဲ့ဗာမင်းသားတဲ့ဘုန်းကြီးတို့ပွင့်တော်မူသွားတဲ့ဂေါရမမြတ်စွာဘုရားရှင်ကိုရောမြတ်အလောင်းတော်နာမည်ကသိတ္တထမင်းသား